ကူညီပေးရစီသူသည်ရန်ကုန်မြို့လယ်သို့မရောက်ဖြစ်တာလအနေငယ်ကျသွားပြီ။သူ့အနည်းဖြင့်အကြောင်းကိစ္စမရှိပဲမြို့ထဲလာလေးမရှိ။အကြောင်းကိစ္စဆိုတာကလည်းမြို့ထဲကယုံတယုံကိုသွားရန်တော်၎င်း၊ရုပ်ရှင်ကြည့်ရန်တော်၎င်း၊ကုန်တိုက်တွေမီနီမာကတ်တွေမှာပစ္စည်းဝယ်ရန်တော်၎င်းစသည်ဖြင့်ဖြစ်နိုင်သည်။သူ့ဘို့လိုဓာတ်တွေလုပ်เสียမလို့ရှိ။ရန်ကုန်မြို့လယ်ကယုံပြင်ကနာကြီးများမှာသူ့နှင့်ဘာမှမဆိုင်။သူတို့မျိုးနယ်ကယုံကလေးကိုတော့အင်အားစုစည်းရင်းလုပ်ဖို့ကတခါနိုင်ငံသားစီစီရေကပ်ပျောက်သွားတော့ကတခါသာရောက်ဖူးသည်မျိုးလယ်မှာယုံကျင်နေသောရုပ်ရှင်ကားကြီးတွေကိုလည်းတကူးတကသွားမကြည့်နိုင်ပါသူတို့စီကယုံကလေးကိုလာပြသည့်အခါကြည့်ချင်းကြည့်ဒါမှမဟုတ်ဗီဒီယိုယုံမှပြသည့်ကားတွေကြည့်လိုက်နေပြီးသည်ကုန်တက်ကြီးတွေမီနီမားကတ်တွေဆိုတာကလည်းပတ်စံပေါ်ပေါ်သုံးနိုင်မှဝင်လို့ကောင်းတာကလားသူဝယ်လို့သောရေနံစီမီအိမ်တို့ငါးသုံးလုံးရောဘာဖက်နက်တို့ကမီနီမာကတ်တွေစူပါမာကတ်တွေမှာဝယ်လို့မရသူတို့မျိုးနယ်ရှိဈေးတွေကကိုစမ်းမောင်တို့ကုံစုံဆိုင်မှာဝယ်မရသည်ဒီတော့တော်ယုံနဲ့မျိုးရဲမရောက်ဖြစ်တာတိတ်ဆန်းလာတည်တော့မဟုတ်ချေဒီနေ့တော့ရက်ကတ်ထဲမှာဥကလာကခိုင်းတဲ့ဖြင့်မျိုးရဲထွက်လာခဲ့ခြင်းဖြစ်၏ဘုံကြီးစွန်ကတ်ခြင်းသောကြောင့်တတ်တက်လို့ဓမ္မဝယ်ပေးပါဟုအကူအညီတောင်းထားသည်ထို့ကြောင့်လမ်း30မှတ်တိုင်မှာဆင်းပြီးစုလီဖျားလမ်းအတိုင်းအထက်ဘက်သို့လျှောက်လာခဲ့သည်တက်တလို့တံပေါင်းရနိုင်မီနေရာကိုဥကလာကတည်တည်ချာချာညွှန်လိုက်သည်ရဲရင်ရုပ်ရှင်ယုံအနောက်ဘက်ကလျက်33လမ်းတည်းရှိလစ်ပါတီမုတ်ဆိုင်မှာရသည်သူသည်ငါးဆိုင်ငါးဆိုင်လျှောက်လာရင်ဘူကျုံလမ်းနှင့်ဆုံရအရောက်တွင်ညာဘက်ကိုကြည့်ပြီးပါဇက်အဟောင်းသားဖြစ်သွား၏ရဲရင်ယုံကိုရှာလို့မတွေ့တော့သူခေါင်းကုပ်လိုက်သည်လမ်းမနာတော့မဖြစ်နိုင်ရဲရင်ယုံဆိုတာကိုသူမသိကြလည်းမဟုတ်ဟိုအရင်တုန်းကရှိုးလေးစီလိုနာစသောနမကြီးအိန္ဒိယရုပ်ရှင်တွေနှစ်ခါသုံးခါလာကြည့်ဖို့သည်မြို့ရဲအရောက်ပေါက်နေသည့်တိုင်ဒီလောက်တော့မျက်စိလဲစရာအကြောင်းမရှိရရင်ယုံဆိုတာပပဝင်းယုံနဲ့မနဲ့ချင်းဆိုင်ပဲဆိုပြီးလမ်းတစ်ဖက်သို့ဖြတ်ကနေရောင်ရည်ကြည့်မိ၏ပပဝင်းယုံကဖြတ်ထားပြီးနေပြီဒါတော့သူသည်သည်ပပဝင်းနဲ့မနဲ့ချင်းဆိုင်ဆိုတော့ဟိုဘက်ချမ်းမနဲ့ချင်းဆိုင်များလားဟုဇဝေဇဝါဖြစ်ကျင်သွားမိသည်သည်လမ်းကြည့်တော့မိရထားယုံကြည်ကိုမြင်ရသည်သူသည်ရဲရင်ယုံနေရာတွင်အုတ်ကျိုးအုတ်ပဲတွေပုံထားသောကွက်လက်ကြီးဖြစ်နေသည်ကိုတန်အံ့တော်ကြည့်နေမိသည်အံ့ဩနေလို့မပြီးသည်ဒါမှဝယ်ဖို့ကရှိသေးသည်17နာရီအရောက်ပြန်တိုင်းမှဆုံးကပ်ဖို့မိနိုင်မည်ထို့ကြောင့်ကွက်လက်ကြီးကိုပတ်ပြီး33လမ်းတည်းဝင်လာသည်လစ်ပါတီမုတ်ဆိုင်ကိုရှာမတွေ့ဘဲဖြစ်နေပြန်၏အနီးအနားမှမေးကြည့်တော့ရဲရင်ယုံဖြစ်ရာတွင်မုတ်ဆိုင်လဲပါသွားကြောင်းသိရ၏တက်တက်လို့တံပါဝယ်လို့မရကြောင်းဥကလာကိုအချိန်မီပြန်ပြောမှဖြစ်မည်ဒါမှအခြားတစ်ခုခုအမြန်စီစဉ်နိုင်ပြီ။ဘန်ဆိုရံမှတ်တိုင်းမှဘတ်စကားပြန်စီးမိဟုစိတ်ကူးပြီးအောက်ဘက်သို့ဆင်းလာသည်။အနောက်ယထာလမ်းကိုဖြတ်ကူးမဟာဗန်ဒူလာပန်းချံလမ်းအတိုင်းလျှောက်မဟာဗန်ဒူလာလမ်းကိုဖြတ်ကူးမိအပြုမှပင်ပလက်ဖောင်းအစွန်မှရပ်နေသောအဖအိုကြီးတစ်ယောက်ကိုတွေ့လိုက်ရသည်။အဖကြီးမှာအတော်အသက်ကြီးပြီး80ကျော်80အတွင်းလောက်ရှိမည်။မျက်စိလည်းကောင်းမွန်မရလဝါကလေးကိုနှစ်ဖူးပေါ်မှအလေးပြုသလိုကားပြီးကြည်နေသည်ခြေတုံခြားတုံဖြစ်နေပုံလေးပေါ်သည်လမ်းကူဖို့အခက်ခဲဖြစ်နေသည်ထင်၏ထိုနေရာမှာလမ်းကလည်းကျဲသည်ကားကလည်းရှုပ်သည်ကားများသည်စုလီဖျားကိုကိုွေပြီးအရှိန်နှင့်ထွက်လာသည်ဖြင့်ဝီကနေဝီကနေဖြတ်ဖြတ်သွားနေသည်အပွားကြီးမှာကုန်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 နှင့်ရောင်ချချာဖြစ်နေ၏တစုံတစ်ယောက်မှမကူညီလျင်ဒီနေ့အဖို့လမ်းတစ်ဖက်ကိုဖြတ်ကူးရောက်ရှိနိုင်စရာအကြောင်းမမြင်ဒီလိုကိစ္စမျိုးတွေမှာသူကကူညီနေကြဖြစ်၏ထို့ကြောင့်အဖွားကြီးနားသို့သူလျှောက်သွားသည်ကံကောင်းခြင်းတော့ထိုအချိန်တွင်ကားတွေကလည်းရုတ်တရက်ရှင်သွား၏သူကအဖွားကြီး၏လက်မောင်းကိုကင်လိုက်ပြီးလာမေးကြီးဟုပြော၍ပလက်ဖောင်းပေါ်မှလမ်းပေါ်သို့တွဲချပေးသည်ထို့နောက်ဂယုတဆိုင်ထင်းကိုင်းပြီးလမ်းတစ်ဖက်သို့ခေါ်လာခဲ့သည်အဖွားကြီးမှာတုံချီတုံချီနှင့်လိုက်ပါလာသည်ပါဇက်ကလည်းရပါတယ်ကွယ်ကိစ္စမရှိပါဘူးရပါတယ်ကွယ်ဟုတ်တို့တို့ပြောလာ၏လမ်းဤတုံယိုနှချိုးလောက်အရောက်တွင်သင်္ကာတက်စီလာနေသည်ကိုမြင်ရ၏သူကလက်ပြလိုက်ရာကားကအလိုက်တီးသွားပြင်အရှင်လျှော်ပေးသည်သူတို့လည်းလမ်းတစ်ဖက်သို့ခက်မှန်မှန်ကူးပြီးအဖားကြီးကိုပလက်ဖောင်းပေါ်တွဲတင်ပြလာ၏ကဲမေကြီးတွားလို့ရပြီဟုတ်သူကပြောလိုက်သည်အဖားကြီးကသူ့ကိုကြောင်တောင်ကြည့်ပြီးဘယ်ကိုတွားရမှာလဲဟုတ်ပြန်မေးသည်အမေကြီးတွားစရာရှိရာဆက်တွားပေါ့အမေကြီးကဘဲမှာသွားစရာမရှိပါဘူးကွယ်ဗျာဒါနဲ့အမေကြီးမိလေးကိုမောင်းငါတောက်ဝဲခိုင်းတာလို့စောင့်နေတာ
哎呀，忙人里个，还没进来拉手路，婆们的婆们的，来拉开呀拉快，嗨，哥还没进湖北过，别么顾着找婆，哎呀，俺大伯，别来不回报喏，顾着张妈妈表你的，都得塞古片，都那糊涂，偏个呢，还来没来？阿他爸别别的，有钱多，我都罗马手里，啥讲啥也顾，没啥的，那片拉讲，虽然阿婆虽然咱母是这样。就业看他的那片来讲，表里一里是的，都保命便宜。过来都得要讲过，表表见到讲，阿吃的吃过那么难一片，通路表见便宜。都那买嘛，阿妈礼物可以。你那买皮包来呀，怎么来？阿讲是的。都不没看你，都没拍那你肉嘛。提了买不一样都得要，硬是个偏少些。这也别见到人哦，这也见得得上的，富二大的。阿皮老都家他屋家的片。在山地户这边，沿着两条沟回来的，头前那边都来阿米湾的马出来比，乌龟湖往下来的，巴里来去，都皮个阿转干都奥美的，玩水了的个，要家里找伊湖边奥的，听两条南洋的阿青马买的片，都过昂巴里湖阿米买过来来的，提不到阿卡，都路途差到听两条个包着，包的素质么好。唐阿雅苏达便宜，都在昂都别家咯，昂巴里个拉刚都阿周边咪个里户大麦开里哩，昂巴里的油大比西刚西都便宜，都伊土家家家咯，都在巴古阿龙库尼路道西塔西前面撇的，达古西家个达帕路个路阿路库尼道嘛库尼前面么好，都阿那片库尼店内天内路地撇些，么路地撇些阿点稳库尼达的。阿舅路瑞家咯，这个阿姑尼路拉么好？阿舅家嘞，哥哥三个都苗家问姑尼家，都帮么对待家。都亚人阿爸里家咯，他里个有么事？三姑包年把妈妈生大白，问姑尼来大白便宜。图片这卡的里，阿来甘肃么地的路偏亚的，这卡的里这来的巧，么多么对大里重要的。阿外边片都家咯，都得拍打过，把路姑尼亚么来苏拉达，下间生大面生大两边些的。都家接触一点看见多讲，阿舅看啥关？这苦苦都愿也有见多讲，姑娘进来么好？伢到阿片，姑娘也是要为姑娘比脸，都么好的路，么地巴达你得的，可一一边多些是呀，啥车多得的？阿姑娘看伢肚里疙瘩，将地将当撇撇，将给得的。阿妈里的阿米完全嘛，只看你细细个啥月，都没把过姑娘给的。提套阿雅苏包钱，我拉比多嘞，特地讲到格林爱的要皮拉的，米巴古都看么呗？努萨路昂乌拉米么西？阿米加特地亚路代嘛，特皮皮阿阿米亚苏达的，阿就格林瑞路，伢爸么爱呗，提家拉米来么西？么爱钱呢嘞，伢龙格林阿皮达呢，都巴达年年格林尼达的，第一座铁路偏内地带，一干一干内达尼达的。奶奶里对待到越要的呢，都一股年轻的到皮萨个家来的。这一转都皮个，他们说说啥的片，他们啥没黑不标的。都没个，黑么家的不？哈，没啊个，哪家垃圾啦？说说啥钱？这嘛是多年咯，现在他们屋里待他呢吧啦？这东里没有地里，躺哪呢吧啦？他妈的，古人呢，阿龙龙一样啦。阿皮呢，阿妹，阿边来表你家大哥。新年大月，阿爸离家家的，闹着你家咯。阿皮嘞，他们说说啥样啊？阿米嘞，他打手臂，都没谁多内容。阿爸离家，他们有爹的，爹爹留了毛，都没留大吉他皮来留钱便宜。三不能弄这些阿米做，都没得。都要扫麻木，都弄开米糊，都把它送下的。三岁比着一台的，都要收着稀巴烂的，都快台的。你们没得那边。那一位老家嘛，没到的，他们屋在他边闹，这到哪的，你有地堂的，你有地板，没事的问到阿家，不说不说偏偏，把老爷们没地的偏，傲我的，出阿家嘛，都偏弥补嘞，别问哪的，没事过夜色边，起码把鱼塘捞边，不露皮长嘞，没啥的，阿妈的个，阿皮他们说说啥样，阿露大皮长，不别的，阿没变哪着，苦露皮呀啦。都讲阿讲苏皮，阿皮呢阿皮也皮家的。阿巴里带他到他们屋家来，三表皮大姨。
ထမင်းကြီးကိုငှက်သည့်အစင်မရောက်တာကံကောင်းသည်။တောင်ငယ်လိုက်မိပြီမတော်လို့ထမင်းကြီးဘူးလောင်လျင်အောင်မလေးတယောက်တရုတ်တည်းဖြစ်ချင်မှတော့ဖြစ်လာမည်။အောင်မလေးကတော့မမတ်သေး။အမေကိုကူညီပြီးတော့အဖေကိုမကူညီလျင်မျက်နှာလိုက်ရကြမည်ဟုတွေးသည်။ဘာကူညီလင်ကောင်းမလဲအကွက်ရှာသည်။တရက်တွင်သူ့အဖေနေလေတရေတမောအိမ်နေတော့စပွဲပေါ်ကစီးတံကိုတွေးသည်။ယူကြည့်တော့စီးတံဦးထဲမှာစေးကျိုးတွေတက်နေတာအတော်ထူးနေပ
မချွတ်နိုင်မှာကလားဟုတွေးမိသည်။ထို့ကြောင့်လာကြိုးကလေးတစ်ချောင်းချားပြီးစေတံအိုးတွေကစေကြီးတွေကိုစိတ်ရှိလက်ချီချစ်ပြသည်။ဒါနဲ့အာမရနိုင်သေးပဲသဘုတ်တံအဟောင်းနဲ့တိုက်ပြီးစက်ပြားနဲ့တိတိချာချာစေကြောလိုက်သည်။ထို့အခါစေတံကလေးမှာအတက်ကဲသို့ပြောင်းလဲတောက်ပါသွားလေတော့သည်။အဖေနိုးလာရင်အံ့ဩဝမ်းသာသွားအောင်ဇပွဲပေါ်အသာပြန်တင်ထားပြီးတနေရာမှမတိမတာစောင့်ကြည့်နေလိုက်သည်တောင်းကြတော့သူ့အဖေနိုးလာသည်စိလေးစိတံသမားတို့ထုံးစံအတိုင်းအိယာကနိုးနိုးချင်းဂရင်းချင်တတ်သည်ထို့ကြောင့်စင်ကြကြတောက်လိုက်မည်ဟုစိတံကိုကောက်ကင်သည်ပထမမျက်မှောင်ကြည့်ပြီးကြည့်သည်ပြီးတော့နားမလဲသလိုကြောင်တောင်တောင်ဖြစ်သွားသည်ထို့နောက်မျက်လုံးပြူလာသည်ဟေးငါစိတံကိုဘသူဒါတော့တာလေဖူမချစ်မရဲ့အတန်ဖြင့်អော်သည်အောင်မလေးအံ့ဩသွားသည်အဖေဘလို့ဖြစ်သွားတာပါလေတန်တော့သူ့စည်းတံကိုမမတ်မိတော့ဘူးထင်တယ်ဟုတွက်ပြီးအဲ့ဒါတားလုထားတာလေဖေဖေကလည်းစည်းတံဘလောက်တောင်ပြစ်စလက်ရထားတယ်လည်းမသိဘူးစည်းကြီးတွေတက်နေတာအများကြီးပဲမနှဲပြောင်အောင်တိုက်ရတယ်သူ့ဖေသည်နှစ်ဖူးကိုဖျန်းကနေရိုက်လိုက်ပြီးအတော်စိတ်တက်ကြသွားဟန်ဖြင့်သိလိုက်ပါတော့ကွာဒီလိုစိတ်ချိုးတက်အောင်တမင်တကာလှူထားရတာကွာသွားပါပြီကွာသွားပါပြီစေးတံသမားတို့မြည်သည်စေးတံအသက်ဆက်ဆက်ကိုတောက်လို့ခရင်မတွေ့ကြအသားကျသွားအောင်ရပောင်းများစွာစိတ်ရှိလက်ရှိအချိန်ယူ၍ကျင်ရသည်ဒီလိုနဲ့စေးကျိုးတွေထူလာလေစေးတံကတောက်ကောင်းနေဖြစ်၏စေးကျိုးတက်ခြင်းသည်စေးတံသမားတို့အဖို့စေးတံတက်ရင်ကြောင့်ဂုံယူဝဲတစ်ခုပင်ဖြစ်၏ဒါကိုအောင်မလီကတိမမတိပဲကိုသူဒီเจ้าမှာလေတစ်ဖက်သားကိုကူညီတက်လေသည်เจ้าကိုစိုးစိုးရအောင်သွားသည်ဆီယမမရောက်ခင်ကြောက်တင်မို့ကိုကျူဖြတ်ထားသည်ဆီယမဇပွဲကိုတန်ရှင်းရေးလှုပ်ထားသည်เจ้าကန်တန်ရှင်းရေးကိုအတင်းလိုက်အလှဲကျလှုပ်ရခြင်းဖြစ်တော့လေသူကတော့ဘသူနဲ့ဖြစ်ဖြစ်နေ့တိုင်းဝင်ကူလှုပ်တတ်သည်မောစားစင်းနှင့်ဆီယမစားတင်တော်မုံများဝေပေးခြင်းเจ้าစင်းသည့်အခါဆီယမဤခြင်းနောက်ကိုဆွဲ၍ကာမတ်တိုင်လိုက်ဖို့ခြင်းတို့မှာသူဤနေစိန်လုံးနေကြဝတရားများဖြစ်၏တငယ်ချင်းတယောက်မဟုတ်ဘူးပါမလားလေအောင်ပါလီကဝေကြွေးသည်တခါတလေသူမစားပဲသူများကိုဝေကြွေးတတ်တာမျိုးတောင်ရှိသည်ဘလာစားအောင်မရှိသူကိုသူ့ဆောက်လူတွေကခွဲပေးခြင်းကြောင်းပြက်များ၍စာနောက်ကျနေသူကိုစာကူးပေးခြင်းတို့မှာသူ့အတွက်ရိုးနေပြီအဖေသားတငယ်ချင်းတယောက်ကတိတ်ဆင်းရတာအဖေကသူ့မှာမြမဖတ်စာအောင်မရှိလို့တဲ့အဲ့ဒါသားစာအုပ်ပေးလိုက်ပြီးတောက်တော့ထွက်ဝေပြီနော်ဆိုတာမျိုးလဲလုပ်တတ်သည်သူ့တငယ်ချင်းလွယ်အိတ်ကစုပ်နေလို့သူ့လည်းအေကိုပေးပြီးသူကလွဲအစုပ်ကြီးနဲ့အင်ပြန်လာမျိုးရလဲမကြခဏတရက်မှာတော့တင်ညာဆရာမကအင်စာတွေကိုတယောက်ချင်းလာပြခိုင်းသည်တွက်မလာသူတွေကိုရိုက်သည်အောင်မလီကအားလုံးတွက်လာပြီးသားဖြစ်၍ခက်အေးအေးပင်နေသည်သူကနောက်ဆုံးတန်းမှာထိုင်သူဖြစ်၏အလေတန်းမှာထိုင်သောတငယ်ချင်းတယောက်ကဆရာမအလစ်မှာအောင်မလီစီးသူလှစ်ကနေကူလာပြီးဟိတ်ကောင်မုစားစင်းကြီးတိတ်မလို့တော့ဘူးဒီတော့မင်းအင်စာပြဖို့အလေရောက်မှာမဟုတ်တော့ဘူးကွာငါတို့အလေကတော့ရောက်မှာပဲငါကတွတ်မလာခဲ့ဘူးကွာအဲ့ဒါမင်းစာအုပ်ငါ့ကိုငါကွာမင်းစာအုပ်နဲ့ငါတော့ပြလိုက်မယ်ခုအကူညီတောင်းသည်အောင်မလီကလည်းကူညီဖို့ဆိုရင်ညံ့တဲ့သူမဟုတ်၍စာအုပ်ကိုပေးလိုက်သည်ဟိုကောင်ကလည်းသူ့လက်ကြတော့ခက်တီတီနဲ့တော့ပြသည်ဆီယာမသည်စာအုပ်ထဲမှာတွတ်ထားသောပုဒ်စာတွေကိုကြည့်ပြီးဟင်ဘယ်လိုလုပ်တွတ်ထားတာလဲအကုန်တလွဲကြီးပဲမနေ့ကတင်တုန်းကတေးချာချာကြည့်မထားဘူးလားပြောရင်ကျိန်လုံးလန့်ကင်သည်ဟိုကောင်ကလည်းကြောက်ကြောက်လန့်လန့်မို့တတ်တာရရလူရညာပြောမိပြောရထွက်သွားသည်ဟိုဟိုဒါကျွန်တော်တတ်တာမဟုတ်ဘူးအောင်မလေးထွက်ထားတာဤသို့ဖြင့်အလိန်ပေါ်ပြီးနှစ်ယောက်စလုံးအရိုက်ခံရလေသည်ဤကဲ့သို့သောအောင်ပါလေသည်အရွယ်ရောက်လာတော့သည်သူများကိုကူညီစေကူညီမြဲပင်ဖြစ်၏အသက်အရွယ်လိုက်ကူညီပုံကတော့ပြောင်းလဲလာသည်လူရဘအရွယ်တွင်ရည်စားစာမပေးရသောတငယ်ချင်းအတွက်သူကကိုစားသွားပြီးသည်ဖြင့်ထီးနှင့်အရိုက်ခံရဘူးသည်သူကလမ်းသွားလင်းလေ
အမတ်တမတ်မနေတတ်ဘယ်သူများအကူညီလိုမလဲဟုကြိရှုရှာဖွေရင်းတွားလေးရှိသူဖြစ်၏တွားရင်လာရင်ကာတစင်ပြတ်နေတာတွေ့ရင်ဘာဖြစ်တာလဲဘာလုပ်ပေးရမလဲမေးသည်ကာတုံးပေးဖို့ဆိုရင်ဝင်းတိုးပေးသည်ကာဆက်နိုးသားသည့်အခါအချို့လက်ဖေးရဖို့ပေးသည်သူကတော့ယူလို့မရှိအချို့ကားပိုင်ရှင်တွေကတော့ကားပြတ်နေတုန်းသာမျက်နှာငယ်လေးနဲ့အကူအညီတောင်းတတ်တော့လေကားဆက်နိုးသားပြီဆိုရင်လှဲ့ကြည့်ပြီးပြုံးပြနှုတ်ဆက်ဖို့တော့တတိမရကြကြိုးရဲဝူးကနေမောင်းထွက်သွားတတ်သည်အာမလီတယောက်မှသာနေဘူးကြဲကြဲမှတွန်းသွားသဖြင့်ချွေးတန်ရွှဲရွှဲနှင့်ဝန်းနေနေသောကားကိုတွန်းပေးရင်းပြီးရသဖြင့်ပတ်စိုးမှရှွန့်ဆက်စင်သည့်အကြံရစ်တတ်သည်တခါကလည်းမြေပရိသအယောင်းဆိုင်မှချက်မောင်းတကွာစသောမျိုးစေ့များတော်ဝဲသည်သူအိမ်ပြီးကွက်လက်မှာစိုက်ရံဖြစ်သည်ဆိုင်ကားပိတ်ဖို့ပြင်ဆင်နေပြီဖြစ်၍တောင်းပန်ပြီးဝေခဲ့ရသည်ဆိုင်မပြန်ထွက်လာပြီးနောက်ဒီဘက်တွင်မရောက်တာကြပြီဖြစ်၍ကံတော်ကြီးဆောင်မှာအိုဟိုတီတီလျှောက်သွားနေမိသည်တနေရာတွင်ကားတစင်းရထားတာတွေ့ရ၏ SE လာပါလာတော့သိရချာမသိကားကတော့အကောင်းစားဆိုတော့သိကြသည်ဒီလိုကားမျိုးတစင်းလောက်ရှိရင်စိန်ဘဲကိုစဉ်းစားနေတော့ကားဤနောက်မီပွင့်နေတာသတိပြုမိလိုက်၏ကားထဲမှာများလူရှိနေမလားဟုကားနာသူလျှောက်သွားပြီးကြည်သည်အစိမ်းအောင်မှန်တွင်အကုန်ပိတ်ထားသည်သူရရင်အထဲမှာတော့လူရိတ်လူလူရိုးရိုးရိတ်ရိတ်တွေ့တဲ့ဖြင့်ကားကိုယ်တွေကိုပုတ်ပြီးခေါ်လိုက်သည်ဘေးမှန်တစ်ချက်မှာပါဝါနဲ့ဖြင့်၍ညင်ညင်သာသာကလေးပွင့်ကြလာသည်ကားထဲမှာတော့အသက်30ကျော်အရွယ်ခတ်ချောချောခတ်တောင့်တောင့်လူရွယ်တစ်ယောက်နဲ့အသက်40ကျော်လောက်ရှိမိအယုတ်ကတ်ဆိုးဆိုးမိန်းမတစ်ယောက်တို့ထိုင်နေရတွေ့ရသည်ပါလေကားရဲကလူတွေကခက်ဆက်ဆက်မေးသည်အောင်မလီကကားနောက်မီဘက်ကိုလက်ညှိုးထိုးပြပြီးဟိုဟိုလေးနောက်မီလင်းနေတယ်ဘာပြောတယ်မိမကြီးအလန့်တလန့်ရေရွတန်ထွက်လာ၏ဩနောက်မီလေနောက်မီမင်းနဲ့ဘာဆိုင်လို့လဲလူရဲကဟောက်လိုက်သည်အောင်မလီတွန့်ကနေဖြစ်သွားပြီးအေးဟုတ်ဟုတ်ကဲ့ဘာမှမဆိုင်ပါဘူးဟုပြောပြီးကောက်ကောက်ကလေးလက်ထွက်လာရသည်စိတ်ထဲကတော့သူတို့ကအထွေကုံမှာဆိုလို့အကောင်းနဲ့လည်းတတိပေးရသေးတယ်ဟုရေရွမိ၏။အောင်မလေးသည်ရန်ကုန်မြို့ထဲသို့ထွက်လာခဲ့ပြန်သည်။ခုကလည်းသူကိစ္စမဟုတ်။ရက်ွက်ထဲမှလူတစ်ယောက်မွတ်စလင်စေယုံမှတက်နေသဖြင့်ထိုသူ၏အိမ်ကထမင်းကြိုက်ပုတ်ခိုင်း၍လာပို့ခြင်းဖြစ်၏။အိမ်ကလူတွေမအား၍သူလာပို့ခြင်းဖြစ်ကြောင်းလူနာကိုပြောတော့ဒီတောက်ကောင်မကဘာတွေလုပ်နေလို့မအားရတာလဲ။လူနာထက်များပိုရေးကြည့်တာရှိလို့လားငါစိတ်ယုံတက်နေရတာကိုအကြိုက်တွေးပြီးငါကြွေရမှာလင်ငယ်နဲ့ချိတ်တွေးနေသလားမသိဘူးလူနာကမစီမဆိုင်သူ့ကိုဟိန်းဟောက်နေသေးသည်အောင်ပါလီကမဟုတ်ပါဘူးဗျာအခုမိမကစေဘွားကားအတွက်ငွေလိုလိုသွားချေးရမှာမဟုတ်ပါစီးတွေကလည်းဈေးကြီးတယ်မဟုတ်လားဒါတောင်ဒီစီးယုံကကုသိုလ်ဖြစ်မို့အချို့ဈေးတွေဝယ်စရာမလိုပဲအလကားပေးလို့တက်တာလားအနေကြတော့ဆက်ဆက်လာပါမယ်လို့မှားလိုက်ပါတယ်ဟုချုံမောပြောပြီးထမင်းကျွေရသည်လူနာကလမ်းလျှောက်လို့မရသေးတဲ့ဖြင့်သူသွားထားသော CEO ကိုအောင်ပါလီကတုံ့ပြန်ကြရသည်သည်ဈေးရုံကပြန်ထွက်လာပြီးနောက်အိမ်ပြန်ရန်ကားမတိုင်စီသို့လျှောက်လာခဲ့သည်တိုက်တိုက်ဆိုင်ဆိုင်ပင်မဟာဗန္ဓုရလမ်းကိုဖြတ်ကူးသွားမည်ပြုစဉ်ဟိုတခါလမ်းတွေကူပေးခဲ့သောအဖကြီးကိုဘလက်ပေါင်းစုံမှရက်လျက်တွေ့ရပြန်သည်အဖကြီးမှာဟိုတခါကလိုပင်လဝါကလေးဖြင့်အလင်းရောင်ကိုကားရင်လမ်းတစ်ဖက်သို့ကြည့်နေသည်အောင်မလေးကဥဒကကိစ္စကိုသတိရ၍တစ်ချက်ပြုံးကြည့်ပြီးဘေးမှဖြတ်အလျှောက်တွင်ဒါလေးရေအမေကြီးကိုတခုလာကူညီစမ်းပါအဖကြီးကလမ်းပြောသည်ကူညီပါဆိုသောစကားကြားသောအခါအောင်မလေးခြေလှမ်းတုံးပြီးရလိုက်၏ဘာအမေကြီးကိုပဲလမ်းကူကျင်လို့ပါကွယ်ကားတွေကရှုပ်လွန်းလို့အဲ့ဒါတစ်စိတ်လောက်ကူညီပါလားရပါတယ်အမေကြီးရဲ့ဒါပေမဲ့အရင်တစ်ခါလိုတော့ဟိုဘလန်းရောက်မှဒီဘက်ပြန်ပို့ဝေးပါအောင်လို့မလုပ်နိုင်အောင်နော်အောင်ပါလီကပြောလိုက်ရာအဖွားကြီးကခဏများစဉ်းစားသလိုတွေးနေပြီးနောက်အောင်ပါလီကိုမျက်လုံးမေးပြီးသိသိချာချာကြည့်သည်ထို့နောက်ရေလိုက်ပြီးလက်ဆက်တတ်သောဟိုတခါလမ်းကူးဖို့ခေါ်သွားတာငါသားကိုအဲ့ဒီတုန်းကမင်းကလေလာအမေကြီးဆိုဆွဲခေါ်တော့အမေကြီးလည်းဘူးမသိပါမသိလိုက်ခဲ့တာပေါ့ဒီတခါတော့တကယ်လမ်းကူးကျင်လို့ပါကွယ်မိလေးကကြောက်ဖွင့်ရဲ့ဆိုတော့ကို့ဘာသာပဲမောင်ကသဆကျင်လို့ပါကဲဒါဆိုလဲလာအမေကြီးအာမလေးကအဖကြီးကိုတွဲ၍လမ်းတစ်ဖက်သို့ကူးလေသည်လမ်းကူးရင်းကလည်းအဖကြီးမှာကျေးဇူးပါပဲကွယ်ဟုတို့တို့ပြောနေသေးသည်လမ်းတစ်ဖက်ပလက်ပေါင်းအနည်းတို့အရောက်တွင်
Kata zingu kwee sang ni to, yin ting ye dapwa wen da u ma, yow di ye thala bi. Si ma pe ye yin piong piong ji si ju ni li di. Ke, di ka wada cha ba. Ama li yi la ma gu kan yue, ka gu nyun piya yin, yin ting ye ka piyo di. Apa ji ka, ni ba zi kwee, ka ne la bu zi am lu ba u. Ami ji ka, tong se shi lan ni to ma ba, hu piyo ni di di. Yin ting ye ka, la bu mu lu mho bu piya. Min cha ka lan piya ma ku lu, ye yu mu lu. Kei da cha ba, hu ya ma tangwi saong cha bo. Ama li ma apa ji gu, ka bo dwe din piya de di. Apa ji ma ka bo lai pa la yin. Dukha ba be, dukha ba be hu, ye yu ni di. Ama li ka tu kai sa te, apa ji etwa ta, se bu ni ya di. Ku lu aswe khanya ra le, tu ta wain me keng hu yu sa mi di. Yon gu yao to, ato cha saong saing ni ya bi na, tangwi saong a di. Ama li si ma, tu ti yao sa adwa do si di. Apa ji si ma ka, mohi nga sa bu, mohi sa nga jata pa di. Ama li ane pien, tu dra tu sa mi ta talu ya do le. Apa ji go pi ma tha ke nai. Apa ji ingo, ta pio bi bu se gu ya do le. Di chen su, ing ma badu ma si ma mo bu. Nyani cha ma lu song pian yao ma. Apa ji ka bio ta pien, khan ni pian di. Na so ma da ta ta pien, apa ji adwa, tu shi di ngwe pien, tangwe sa bu lai di. Mien dwa ka cha ro, bane lo ma le. Hu apa ji ka me di di. Chano adwa ma bu ba ne, ji lo ba me, hu pio lai ya di. Ikwe, mao min ji da, ji su ba be. Di ka ki sa bin, ame ji ru ing wenge ba. Sa bi ta re ngwe pian bi ba me. Maha bandu la ban jan lan, ale le ma, do chen lo me, tu rai di ba re. Ya ba re ame ji ye. Ameji da di ka piyan yin, lan gu ra mma ba zi ne. Gu re a ka, te yao te ma gu ne no. Te yao gu dre khan o, hu ama li ka sik ma cha ta piyan ma la ya di di. Apa ji kai sa bi ro, tu kai sa sin na ya di. Ta wang si tu go meji ro, na ngay da ka pa li yin a paong tha ge. Mui piyan yu bi, la yu lu ya di gu piyo di. Kan a yo zwa, tu si ma na ngay da ka pa ta piyan a paong tha ge bi tra la ya di. Acho lu miya di, sowe a naka ko, taku naka ne shen bi, mui do jao, tu miya pisi gu ma ku ya le me ni na hu su di. Ama li ga ro, ba ne shen bi, mui ge de le me di. Gu ni naka su ra shi lien ro, era ne shen bi, mui ra hu piyo a pe le mi. Ma gu ni ya me ni na ang, ta me nda ga, lai sha jan di do jao la. Tu kan za ra ko ga, gu ni ze ya ne, jong hu jong ya bo, pan la ke ra la me di. Toa li ya ma gu ni bo, akwe le ne jong ya di. Daya dwen ziba to twa la yin, ti zain go miin yue, ti mitu ga di jang tati ya di. Sanxin kukin ga le lian ko yin, namala la li li shire biya hu piyo bi, ti sa o tong li eo cha bi di. Da o bi da o yue yin ga, tu jai to namata gu ta di di. Ake ya ga ga, di esa di eso. Ti bu bi, ti lama yu bi, kukin ne zaka piyo ni ro. Ata ngā zhe jo, chao zhe ni ba lu ji di yao yao la bi. Ti esau dwe go ji yin na ba yu ni di. To na, ti sao go lan ji yin. Ha, doka ba be, ngā lu jene na ma ka mishi ro bu. Ba pi lu le u le, go ken ya me di, lu ji ga. Ngā ga te sa te song lu jene a kwa, e yi de sa ngā tu miya tu bi dwa bi. Ama li tu enji e go san lai mi yi. Go ken ga, ama li ba da cha ji bi, lu ji ba piang le yi. Acha na ba gang gang li li shi ba di de. Ho di ma, kwenye sa, kwenye song shi de. Ha me ya wu kwa, te sa te song me tuwa ma. Era zoi no acha saing ma sha ji ba o. Ho ba te ma, te saan te saan shi ba di de. Mche bu kwa, bini nga ho ta ra ka, teni la ni ma, teni la akhe ya ne, te sa te song tuwa ma. Ti saing ka le, teni la na ne sa re na me piya me de. Min saing ka, chan ta ti saing su ro, a lo kwa di pini la be. Tu miya u da ra su da kwa, bini lo ga ba mle. Luji yi zaka ma song ke ma be, ang ba le di, tu wei te ma di le ma go to yu bi pi ni bi. To na, di ma u li hu ko lai bi. U li lu jene di le ma ka, jano tu ra ra ba. U li da ye ji ni yu lai ba so bi, di le ma go lan bi lai di. Luji ka di le ma go yu ji bi, asi be hu piyo yin, nyan na wen ba dwa di. Bi ma, da zong da ku sen sa mi yan pi. Di na ma min le jai do tu ra ra ten ne. Nga ka piyan yu lu, pe ten do ba ma le kwa. Ya ba re uli ya, chano ka nambay la lo yu thara ba, ayye me ji bao. Uli ka ro, di nambay ya ma pi maam hou la. Luji di wamiya wanda pi toa yi.
地里面不能啥有吧？我表弟，俺妈离家那么看呗，谁人哪就来的？这就看着俺爸离一个女木嘛，一姐一姐，俺面目也大的。俺家妈葫芦鸡窝那边被来的，地里面个包扎都将便宜，包扎嘛，奶奶爸爸没好，谁人手机包扎将便宜？葫芦鸡嘛，接手的在都便宜。第三半生过开嘛的生，俺爸离一来咋个的压逼，硬要拉的。这都是第二片，为俺当背的。俺妈离家那么看，屋里干的屋里压着背无所谓，我有眼，阿脚干面上的的。不露嘛手电，不露嘛压着嘛，如今来来说来背。门路都挨庙街了，这个下巴的瓜。拿了钱没嘛？不露过年庙外路路，屋里是个哪个家啦？屋里那边我去走路靠嘞。后里嘛，屋里也来啥个边有茶来壶飘杯。阿妈离我今天说，找到人在路边嘛，便抓来的。阿妈离嘛，最先的户数来人，俺儿子也偏刚偏白来米。这个咯，都算啥家么好？一把钱都包住他到，干嘛离的要他便宜？路基瑞个，没弄路眼睛一你啊，这要讲这要这样你家户数的偏，对你家真便宜。这样你这样，你俩在旮旯户数来的？阿妈来的，有一单片片，他把钢头片的片，干嘛来个身份证帮我压的？阿妈来个嘞，路基里他把面打的给啥个？过年的那一片，干嘛来一包，自己比如洗的？都亚人，干嘛来路没打住嘛？像爷爷阿姨、老母爷身份证家都面不好，干嘛来嘛嘞？这是一堆一批把洗的。阿妈来说来讲话说，大门太长粗鄙，老母爷身在洗都便宜。这个卡，都是那样专业，大家拿家的卡来，干嘛立马什么信息也免的，就免的。俺妈那个，大家没两个，偏偏大家都不好。打卡的里，有亲戚你的片，干嘛立啊，看得多，大谁见的？俺妈那个，江森来的隔离队，两片姑娘昂，上靠近靠的。干嘛立呢？一嘟嘟小男人，干嘛大队的片，干嘛立我没查开一边，路哪里问的？比如使用来不让有来写的，这卡卡等眼睛这样明了上度，都是那样注入大家的。干嘛离个水把这对把人呢？一边啥为啥拉的？刚刚来刚见到，把自家宝妈那样注入追谈关押的。刚叫我们拉见面了，都是谈的困难一边嘛，格拉不记这样，没这样的见面便宜。干嘛离的？俺妈离过。都应该讲明，是把伊人民币讲明过，这都做表内的。阿妈离家了，因来因，高年你也到了，谁家了比我一年到个垃圾是要你的，这些这些毛毛几的，个垃圾几嘛，这都得进那边，可能谁家老面是么那么的，那些人他们家一直弄过水他的，整个两个他的那么抱怨，讲过没味，阿毛皮的路没你的。阿妈来的，阿婆子我在那坐伊。都看呀，牛人嘛，老老来的，大大每天，他们家大伯也见偏来的。第一月今年的冷了，没得也坐伢来，他到北门上马背户准备的。八百六六，阿弟转里来些嘛，我家来也急的，我没时间。干嘛来的？干嘛送给妈呗？阿妈来的，偏跟来，他也比他偏来的。拉拉屋里几只马台，左边都尼亚古陪陪来伊。格拉普吉嘞，王大阿爷问他来的，干嘛来个阿爸来个面上冷土的？阿普吉的是手中啊，没得眼里给伢的片，被蛮多汗土的。他这伢你这伢来伢哟，谁家来家爱里着的？阿普吉一个个某年是早来难的，打卡打卡都被俺爱家拿来，如果蓝米来片里的片。干嘛立马按着这这片内衣？阿妈里是多嘞，面上女的身边的身落内滴。阿妈里家罗都好的路呗，家婆拄着拉肚嘞，阿身边有你阿水杯烟，那我们阿拍肚边要多滴。这你阿要转，家家阿些人过来滴。格拉布吉嘛一表你的片，他们家几个对下说，听见他南京没事。头家他们家几滴，干嘛里拍肚想来家多滴？干嘛哩？伊他们妈嘞，前天嘛出来的白黑面片，被挖光的。干嘛哩嘛？找到那片，下来下边，那么单要着，身段里着的。阿拉路街上庙里，么家看那种样的，中盘
这碗面肉有大件做的吗？里面也不往内打偏内的。古阿嘎的米一打来不好，这样问谁在比打来不好？刘晶晶哪来没就打比？东爱金哪来没吸烟？李拉荣钱。这米一打面边呢？第六岁的包扎没带上那面拉哩，撇得那撇得地拉呗。苦嘞，干嘛哩的？阿妈哩阿婆在工厂表拉的。阿妈哩个都在厂门口哩里个包皮，一边哩路。等眼睛一帮等你包皮，可有三年路走来差吧咯？谁搞等搞，都问多等多大些的？苦家罗的路么好？阿妈哩一个有啥一边见看下都面嘛，阿面阿片，这看嘛让我面糊涂哩，阿婆子哩，那几多两年个哩哩，都拉水泥片来的。谁说要看，门哪路要看，都问都要看。在家里嘛，对面看那一道给啥的股票拉的？干嘛哩？伊你妈问个面内等眼睛面，内妈要哪家的？阿妈哩过来面目见的，像我没有来过来，小来见的有熟的。头家因我说说来言马来的，青年人家咯，干嘛哩内不会的？我刚上来的会比上来的，阿妈哩个这多内要么啦？你妈问个人，等眼睛里个天明才回家的。过路天马上，离路没离没啥路呢，那可要保护回搬家的。干嘛离个咯？俺妈离的要要过，过年的路被收了的。蛮美的，干嘛离的？俺妈离过马他的，弟弟恰恰打算拿我身边姨妈出来开的。干嘛离恩西呀？一个人都问俺老人，俺的恩西呢？格里爱的要谈我你的我对呀伊，没记着，都给格里因那对呢家到啦，别么得奶路和表弟，路几对嘞因妈妈是家，提着阿妈里边哈，别样么嘞，因那对呢家里头亏格里我，阿舅么的过年给谁比着阿婆，就在长马坤要路边，哥哥说俺路亚的，亏格里妈长了你的片，都我给妈妈提呗，就问我想想你的片，阿开对你亚的，不如阿伯阿亲夫家大亚的。阿多家妈苏米比超越水电压的，阿婆要着亏入一通山阿呆，姑婆妈每秒过卡来压，阿妈哩一头古龙难变成功落地。姑婆妈毕竟哩压力过，也是比别压多嘞。阿为啥不送别的阿三对姑罗第阿呆他来压的？亲家的亲姑来得到叫你比，胡要路没脸，家的钱比家偏忙碌，想在山那户表面上过的，偏偏阿为啥来不亲没压着？超大礼物，给啥么事怎样好准备？我要找来老家里的片，根本跟人家丈母娘们出来家呀的。家的在阿边没人出来家呀，人要找嘛，阿龙那扛着熊熊皮家呀罗的。都听得路，阿娘阿爸么多阿呗，家多的一些呢，问来到李子家嘛，变来为你里的。干嘛立马找到谁做大的？阿妈的老公家，都你妈玩过的，等爱情里家嘛，找到对家家大呀的。这老叔叔不办你的皮，阿来干什么的路？老看转你的安排业务表达意。干嘛立马阿妈立个龙王式公皮，阿塞偏来里落的？阿妈立个罗开一边，随你阿路，随便打路么皮皮，回个里阿转来把个里的姑娘，胡查的个来上大背来里的，查的一米八面的嘞，开门打罗的。阿妈立的，都一通声阿呆。蓝某妈和表公主不能为入戏林告别陪伴男人，继续下不会影响了的。等你家人 OK 就得过家内的过对压抑，都在舅妈单面面所以叫他大家的。奥罗娘呢，你们找人来告别来吧罗啦。哥们单面必要说比，你哪来大家的？给我告别不罗，他的面家不服都对的。OK 就告别，蓝妹娘来都拼命表现，还讲怕老大嘞。路的腰杆 ，OK， 就该拿到杜乐哥拉水烟好来的，杜乐记的。路旁家说：“看买卖本位，阿妈哩表妹，杜明哩可路单面话收路，路边么路八边，八卦，他对面都在查查八卦，边，以后的，你哩家人，我一个一样无，你也乌查八卦，我表妹阿妈哩来参加 OK 就哥甩杜来的，我明出来哩么啥大不服追妹妹，说 sorry 喏，没听路吧。”我表面边老远表皮，这就来了开牙的，和路家上干上干进来的。俺爸哩说来讲个，他那让么么的，说少来人，
She malu ni yau ka, he gai te taji te long gu, ma nai ta nai te la ra dui ro, ma ku ni wi nai be, ma ni nai bian. Tu ba wien bi ku te be di. Hu ni yau ka, kai sa ma shi ba wu bia, ni ba zi bia hu ta do le. Ya ba re, kam ya ru ji be nai ma ma ho bu. Piu jia yin, ni mo zi ya ji, so bi, ten wien gu di. A mo fwen ta do, pa pli ka ka bo di, ku ten be di. Hu lu ni yau ka, je su ten sa ka piu bi, ka ma pra ta di. Tuga piombi, lepia nusa lai di di. Higete da kute lai ya da pien, nene mo da di. Toja an nishi ee zain de wen thai bi, swaklin da belin ma tau lai di. Dini apu, na ku sa tai kunji lai nai jen ma, toto kudo tu di hu dwe bi jena ni ro. So so ka sain ni ya uthare so do lu di, ee zain de tu, piu piu piya piya wen la di. Tu la te ma le, okhe ju kain tha se, ho di di ji bi. Ho ho ma tu be, Hu piu bi amma li thai niya tu bi la di. Nau ka le, lu linga cha ya huan lai la yi. Achu lu miya yi la te ma, tog di dhari ne. Mi ma ji te yao le, nau ma uya paya lai la di. Tu nao, amma li go wain tha lai jia bi, oge kai na tu ka, he ga ma bi ne. Amma li le, udi uja mo ji we, chano bha philu bi ya ma le hu piu lai di. Oge ne lu ka, bha uja nga long ni ya le, te dwa jen lu la. So bi okhe jo ne thu yen la mya lai di. Amli mi long ja ba ne tui tan ye ye ma ji ye lu ba. Mi ma ji ya pyo yin wun suye ta phin. Aung ba li ta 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 di. Da ma mho lu ka ro. Do yo da yo. Okhe jo yo. Mi lai lu ma ta ta. Ayam long ja ne sa khan hong po ya me. Hu pyo yin ya ya ka apwe wun miya ne. Ayam mi ta ye bo miya yao la di. Tu ru mi yao khen kli di. Na yin na cha tong je o khan la ya di di. Aung ba li ma thu pu ubi. Pumati bhamati chanti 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 phyaliya. Chano bhalo lu le bia. Lantwa lantwa ri khalo tami ma so lu. Okhe gu phepi da ba bia. Hu kanyang kanyang spyo yin swekho ya to ba dwa di. Lu e miya tikai ma so lu. Tawin titi lokhe ra gu. Bha chan phanya da le hu naamale nai aang phyani di. Yese kanyang ma tabo bao di. Kukai sa ma okhe ju ne bha ma ma sai. Phipo nga inshin ni e pintwa ni ro. In the ingo luneo ka pao tiin wan yao di. Turu lo bong ka pipi yi shi la di. Shui ngui lewe yere na miya, mui miya. Shafwe yubi nao, hike te ta re te lai di. Piro ma hike te ta ji gu, inshi pao ma da sen kati di ma tau la di. Nikin chao nao di le pie. Lumien tu mien, men te te lo sha ta to chao. Pe tu ka ma, ma te nga ma pie mi. Taku be shi di. Hike te ta ji ga, Turo tina ta poli ni di. Tu jau ma nai ta nai pi ni ro. Aung ba li ga gu bi te bi ke jen pi yi. Ta ku miya trota bi nao. Ma cha ke ma bi. Inxin yi zani mi ma ji ma. Si wei ya ma piang la di. Inxin ta ka ji pui ni ra miang gare ga. Te li bia bia pi bi. Inde wun ji ya. Ta ku pao toa jang di ya di. O he e gu ni taong ta pien. Lu a chu yao la di. Pi bong di ya to a ka. O ke ju ka ina tu ka. Hi ke te ta gu. Lu tong yao tewi ka bo ten di gu du ya jang. Tu te ma te yao di, ee zain ni ma shi di jang piu te pien, aung ba li gu pen mi toa jen pie yi. Xie ka aung ba li gu sisi do akha, tu ba ma ma ti ya jang. Lu ne yao yi ke te ta gu, ma nai ma nien te ni ra du ya yu, yu ta ta wun gu ni jen na pie jang piu di. Kan ni ra ga mien mien ta di, oke jo ne lu, to tu yi ta so jia ya, aung ba li ga ta pa ma shao la jang. Jian lu ne yao ga, He gait da te la jang. Tho nao aung ba li ne zong bi, tong yao adu te cha jang. Ka po te mi nao, na yao ka ka ne trato a bi, aung ba li ka ni ke jang. Ka trato da to a ka, aung ba li ka labja nuk sa lai te jang. Atta ba trato cha ya, aung ba li di, pao tuin tu miya ne ta pwere phit di hu, yu sa nai se ya a jang shi ni di. Tho jang aung ba li go sa chok tha lai di. Inde ingo pao tuin ko wiu mu pien, Aung ba li a pan khan ya jang cha di ya do akha. Dewiya guan lo o ong jo jo pya doa di. Aung ba li a jang gu di ni da pien. Da a cha lu a dwa da sa khan ya ra be su ra di ni ja yi. Aung ba li miwa miya ne u ka la ru. Ye sa khan lai doa ja di. Aung ba khan ya bu kaisa doa pyo di. U ka la ka lu a lin tu aung ba khan ma mi pya jang pyo di. Lo lo se aung ba khan bi lu miya di jang ye sa khan ga pyo lai yi. Nyan ni ja ro. Turu ya kwe, ya ya ka apwe wimya yao la bi. Aung ba li ma, di lu u lo miu, lo mi du mho jiao. A
အကျင့်စာရိတ္တအလွန်ကောင်းသည့်လူယိုးလူကောင်းတယောက်ဖြစ်ကြောင်းထောက်ခံကြပြန်သည်ရက်ွက်တွေကလူများကလည်းအောင်မလေးတယောက်တော့အောင်ငယ်နေတော့မှာပဲဆိုပြီးစကန်းကိုလိုက်လာကြသည်မဝယ်လာသူဆက်လိုက်လာပြီးသူများဖြင့်ရဲစကန်းတပ်ဝိုင်မှစီကားနေသည်တချို့မိန်းမတွေကလည်းအချုပ်ခန်းသာသွားနှုတ်ဆက်ခွင့်မရသဖြင့်စကန်းနောက်ဘက်မှပိုက်၍အောင်မလေးရေဘာမှအောင်မငယ်နဲ့ဟေးဟုအော်ဟေးနှုတ်ဆက်ကြသည်သူများမကသည်အောင်ပါလေစေယုံမှာသွားပြိုးစုခဲ့ဘူးသူသည်စေယုံမှာဆင်းလာပြီးထုံနဲ့ထုံနဲ့နဲ့ရောက်လာသေးသည်အောင်ပါလေအိမ်သာတွင်တဲ့ကဆဲ့ပြီးခဲ့သောခွေးကလေးပိုင်ရှင်ခြားတဲ့ဤဖခင်မှာရှိနေဖြစ်၏သူကလည်းတရင်ကြတဲ့ဖြင့်ရောက်ရှိလာပြီးအားပေးစကားပြောရင်းလိုအပ်ရင်သူအနေဖြင့်အခမဲ့ရှိနေလိုက်ပြီးမည်ဖြစ်ကြောင်းပြောသည်စကမ်းမှုအနေဖြင့်အောင်ပါလေနှင့်ပတ်သက်ပြီးစဉ်းစားစရာဖြစ်လာသည်ဒီလောက်အမကန်ကျင်သူပေါများသောတရခံမျိုးတခါမှမတွေ့ဘူးသည်ပြီးတော့အောင်ပါလေးပုံစံမှာလည်းဖောက်တင်းဝိဇ္ဇာတယောက်နဲ့လုံးဝမတူတည်ရမှုမှာအောင်ပါလေးပဝင်ပတ်သက်နေရဆိုတာတန်တရားရှိစွာဖြစ်လာ၏ထို့များမကဖောက်တွင်းခံရသည့်အင်ရှင်လူကြီးသည်ရဲစခန်းသို့ရောက်လာပြီးအမှုအခြေအနေကိုမေးသည်စခန်းမှုကကျွန်တော်တို့လည်းတရခံတွေအားလုံးမိအောင်အပူတပင်းစူးစမ်းနေပါတယ်သူတို့အဖွဲ့နဲ့ပတ်သက်လို့မတင်ကားတဲ့လူတယောက်ကိုတော့မိထားပါတယ်ဟုတ်လားဘသူလဲလူပုံကတော့ထင်းလောက်စရာမရှိပါဘူးသူ့နာမည်ကလည်းခက်ဆန်းဆန်းပဲခင်ဗျာအောင်ပါလီတဲ့ဘာအောင်ပါလီဟုတ်လားကျောက်သူ့ကိုတွေ့ကျင်တယ်အတိရရများဖြစ်နေမလားလို့ရပါတယ်တွေ့ရပါတယ်လူကြီးကိုအချုပ်ခန်းစီခေါ်ဆောင်သွားပြီးအောင်ပါလီနဲ့တွေ့ပြီးသည်လူကြီးနဲ့အောင်ပါလီတို့မှာတယောက်ကိုတယောက်ကြည့်ပြီးအံ့ဩတကြီးဖြစ်ကုန်ကြလေသည်လူကြီးကအောင်ပါလေးကိုလက်ညှိုးထိုးပြီးဟာ तू မဟုတ်ဘူး तू မဟုတ်ဘူးဥဟောလိုက်သည်စကမ်းမှုကဟုတ်ကဲ့ तू ဟာဥလေးရဲ့အတီမဟုတ်နိုင်ပါဘူးဒါကိုပြောတာမဟုတ်ဘူးအန်ကဲအိမ်ကိုဝင်ခိုးတာ तू မဟုတ်နိုင်ပါဘူးလို့ပြောတာဒီတငယ်ဟာအင်မတန်ရိုးသားဖြောင့်မတ်တဲ့တငယ်ပါစကမ်းမှုမှာလာပြန်ပြီးတရားဟုစိတ်ထဲကရေရွရင်ပါဇက်အဟောင်းသားဖြစ်သွားရ၏လူကြီးကဆက်လက်၍သူမဟုတ်ဘူးဆိုတာအန်ကယ်အာမခံပါတယ်သူ့ကိုလှုပ်ပေးလိုက်ပါဟာဒီလိုတော့လှုပ်လို့မရဘူးခင်ဗျဥပဒေသဘောအရလုံးဝခိုင်လုံအောင်ထောင်းစိအောင်စောင့်ကြည့်ရပါဦးမယ်ဒါဆိုလဲသူ့ကိုစားစရာလေးပါလေးပေးပေးရစီဒါတော့ရပါတယ်ထို့လူကြီးမှာအောင်ပါလေးကထိလက်မဲ့လဲပေးလိုက်တဲ့ဖြင့်စေသိန်းစုပေါက်သွားသောဥจิตတူပင်ဖြစ်လေ၏ဥจิตတူကအောင်ပါလေးကိုဘာမှအာမငယ်ရန်ပြောသည်အောင်ပါလီစားဖို့အတွက်တံပေါက်ထမင်းနဲ့မရင်နာဝယ်ပေးခဲ့သည်ညနေတစ်ခေါက်ရောက်လာပြန်ပြီးထမင်းကျော်ဘဲကင်အစိမ့်ကျော်နဲ့ကြွရိုင်းအချိုရည်ဘူးညဘက်စာလင်းစားဖို့တောက်ဖို့ပေါင်မုတ်ဘီစကွတ်ပိုကာဖြိုရည်ဘူးစုံအောင်ဝယ်လာသည်ညကျလင်းခင်းအိတ်ဖို့ဂုံးကတ်နဲ့တကလက်ဆောင်တွေခေါင်းတွေပါယူလာတော့ကြောင်းအချုပ်ခန်းထဲမှာဓာရီပေးလို့မရပါဘူးဟုစကမ်းမှုကမနေတောင်းပန်လွတ်လပ်ရသည်စကမ်းမှုမှာတော်တော်အုံနောက်ချလာ၏ခုဖြစ်နေပုံကတော်တော်ဆန်းသည်တရလူကတရခံကိုအပြစ်မရှိပါဘူးဟုဆိုပြီးအာမခံနေသည်ပြီးတော့အချုပ်ခန်းထဲမှာလူသေးသေးသေးမရှိအောင်လုပ်ပေးထားသည်ဒီတိုင်းဆိုရင်အောင်ပါလီမှာအပြစ်မရှိနိုင်ကြောင်းတဖြည်းဖြည်းပေါ်လွင်လာသည်သူတကယ်ပြစ်မှုကျူးလွန်သည်ဆိုရင်ဟိုကောင်လေးနဲ့တခါတည်းလိုက်သွားရမည်ခုလိုအေးအေးဆိုင်မှာစိမ်ပြေနေပြေအေးတောင့်နေတာကိုကြည့်လျင်သူနှစ်တကူတွေဘာမှမဆိုင်ကြောင်းညွန်ပြနေတယ်လို့ဖြစ်နေသည်ထိုကြောင့်အောင်ပါလေးကိုတခါထပ်ပြီးစစ်မေးသည်မင်းကဟိုကောင်တွေနဲ့ဘာမှမဆိုင်ဘူးပဲထားပါတော့ကွာအဲ့ဒီကောင်တွေကိုမြင်မင်းမှတ်မိနိုင်ပါမလားမှတ်မိမယ်ထင်ပါတယ်ဒါဆိုရင်သူတို့ပုံတရံကိုပြပြစမ်းကွာအောင်ပါလေးကခဏစဉ်းစား၍အသားကမင်းမဲအင်းဟုတ်ပြီကိုလုံးကိုယ်တွေကခက်ကြစ်ကြစ်ပဲအရက်ကမနေမမြင့်မျက်နှာပုံမှန်ကရောသပင်ကစပြောကွာကရုံးစတော့လို့သပင်မျိုးမျက်နှာကအင်းမျက်နှာမှာဝက်ချံနေနဲ့မင်းပြောတဲ့ပုံမျိုးကလူများစုတွေကပုံပဲဒီလောက်နဲ့တော့မရသေးဘူးထူကြတာဘာရှိသေးလဲမျက်နှာမှာအမရွတ်ရှိတာတို့လက်မှာစိမ့်မင်ကြောင်ထိုးထားတာတွေပေါ့အဲ့ဒါတော့သတိမပြုမိဘူးဆရာကဲဒါဆိုနောက်တစ်ယောက်အကြောင်းပြောနောက်တစ်ယောက်ကလည်းဒီတိုင်းပဲဟေးဘလို့အောင်ပါလေးဒီအတန်ကြအောင်နှကန်းကိုက်စဉ်းစားနေပြီနော်အားသိပြီစရာ
都那样个，这样那这样，有钱再多嘞，阿妈你给我骗来呢？再看木一面呐，混了大意，那人我拦住的，那人阿骗来的，收到的不，搞你别的。再看木个，都个是样的好大笔，我搞你这帮别来吧，我表弟。阿妈那个是样的木根木针，他那块都好大的，毕竟是给不多面，伊这帮人他都反对这个，这帮面我别的。阿妈里个，好把嘞，都罗把呗，胡标的。一多片白色的沙灰呀，泡成为啥？一面呢，一点都花泥咕噜啊，苦呀把别些面呢，阿都来呀，盘子拿给的。阿妈里个落笔来的，阿妈里个边个呢？这组电视卡标内容，阿怕记得要回来的。啥干么个？阿妹，把别路来来来嘞，胡没的，阿怕记个。俺家个没用的药，你都拉过来，胡标呗。阿妈里边来的，阿妈里嘛，俺我多阿呗。哎，没几把啦。两片姑爷嘛，都姑娘开不多，阿婆阿姐到前片里来。阿婆阿姐家来，阿妈里个蔬菜鸡呀嘛，两毛股完大阿呀收干呗。阿罗，没好等个五块。啥干么嘛，面龙就多阿呗。都个，都个阿妹奶来提的好啦。阿婆阿姐个，好吧。阿妹的卡表不巴啦，蓝票过来一张，哎呀，提等下不？阿妹姑妈得利亚嘞，阿妹一转等下上不？都塞被给人维尼亚让别么被亚得不？嘿，没嘛维尼亚先都被来噻，别，哦维尼亚被来巴路，哦好个，再看木个阿巴里个，这亚人那月都被亚的，阿巴里个年的，阿巴几个一天一天才被亚的。阿妈里出大病了，石看木个也有的。第六天也看有，他看妈妈叫我往边。第六天没别的，我接住妈，我的卡卡来阿妈里家，塞点书包背背。我的卡来阿妈里姑娘跑到背路，这也看着没背，阿哥看伢的不是为变伢的。头将阿妈里个阿龙接住的没伊，我的卡因过拉来不配到嘞，没要撇开。第的卡罗。มาลามาเพียรลาเมโซบีเองขออีกองทรงปิสุจูเมดีอาวาลีมาทุกเองมาเป็นตะคาเรนิบุอธิเพียรลาเลดีอาจารย์มาอุจิตุอีตมีกะเลดีอัลลุนลาโตเจ้าเมเพียรเบดีมูอาเนเฮอาสาวทองกูอากูเซชาซง